အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖတ်ပြပေးခြင်းနဲ့ဝတ္ထုလိုလေးရတော့ဆရာမကြီးတမ်းမြင့်အောင်ရေးသားထားတယ်အမည်များဆိုတဲ့ဝတ္ထုလိုလေးဖြစ်ပါတယ်နားဆင်ကြည့်ပါရှင်လူလောကနယ်ပယ်ထဲမှာပုံသဏ္ဍာန်အမျိုးမျိုးသောအယောင်းဝယ်အလဲအလဲတွေနဲ့တံမိုးဖြက်ပြီးရက်တီနေကြတဲ့အစင်တန်းတွေချာမှာပတ်စံမပေးပဲမှဲ့ခေါ်လို့ရတာလူနာမည်တခုတည်းရှိတယ်။အဲ့ဒီအလကားရတဲ့နာမည်လေးတစ်လုံးအပေါ်မှာတော့ရွေးချယ်မှုတွေလွဲချော်ခဲ့ကြတဲ့အခါဒီရက်မှာဖျားပွဲလုပ်ပြီးဟေးဆိုခိုင်သိန်းကြီးတို့အိမ်ထဲကအိမ်ပြင်မထွက်ရတော့ဘူး။ရွာထဲကရှိသမျှလူတွေနေ့ဘက်မှာအလုပ်တွေကျုံးလို့ပြီးညနေဆောင်းတာနဲ့ရေမိုးချိုစားတော့ပြီးလှလှပပကြောကြောမမောနဲ့ပွဲစည်းသွားဖို့ပြင်ညာပြီဒီဖျားပွဲလေးကိုသူတို့မှတစ်နှစ်တစ်ခါအားခဲပြီးနှွှဲရတာစပားပေါ်ပြီးလို့ငွေစားကြေးစားလေးရွှင်တဲ့အချိန်မှာလှုပ်တာဆိုတော့တနေလုံးအောင်ကြွကြွပေါ့ခါတိုင်းနှစ်တွေဆိုခိုင်သိန်းကြီးတို့သားမီးတွေညောင်နှစ်ပင်ရွာကအကဲဆုံးပေါ့ခုများတော့ပွဲတော်ရဲ့ရောက်ပြီးဆိုအင်းရှိကဖြတ်သွားတဲ့လူတွေကယိုယိုမိမိဆန်းဆန်းမိမိဟေးခိုင်သိန်းကြီးဖျားပွဲမသွားဘူးလားလို့လှမ်းမိလိုက်မှာကိုတေးမလောက်ကြောက်တာအဲ့ဒီစိတ်နဲ့ပဲအိမ်ထဲကအိမ်ပြင်မထွက်ရဲတော့တာကြာပြီမကြီးကန်ရွာဆိုတာခိုင်သိန်းကြီးတို့ညောင်နှပင်ရွာကလေးနဲ့ရောအနီးနားကလက်ပံလှတို့တရက်ကွင်းတို့ဆိုတဲ့ရွာကလေးတွေနဲ့ပါအသွားပြန်တနားရီခွဲလောက်ပဲကြာတဲ့နှစ်စဉ်ဆူတောင်းပြေဖျားပွဲကျင်းပရာတော်မကမြို့မကြရွာကြီးပေါ့မကြီးကန်ရွာဆူတောင်းပြေဖျားပွဲဆိုတနေလုံးကလာကြတာတိုးမပေါက်ဘူးလာပြညာဆိုကြက်ပြန့်မကြပဲအနီးနားကရွာတွေမှာစပားပေါ်ချင်းရောက်ပြီးဆိုတာနဲ့မြို့ကလာရောက်ကြတဲ့အထဲသေးတွေနှက်ခန်းနီမိတ်ကပ်စညက်ရောင်းနဲ့အလှကုန်တွေတွေလက်မလဲကြဘူးတရွာနဲ့တရွာအပြိုင်ဆိုင်ဝစ်ကြစားကြပြင်ကြစင်ကြနဲ့ကာလသားကာလသမီးတွေမျော်လင့်တကြီးနဲ့ရင်ခုန်နဲ့ပွဲလို့ဆိုရင်လည်းမမားနိုင်ဘူး။ရွာနီးချုပ်ဆက်ကအပြိုပေါက်လူပြိုပေါက်တွေဒီပွဲမှာတစ်နှစ်တစ်ခါဆုံကြရင်နဲ့ဖေရွာကဘသူသမီးကလေးကဖြင့်ဒီတစ်နှစ်မှာအပြိုပေါက်လေးဖြစ်ပြီးလှလာလိုက်တာဆိုတာမျိုး။ဖေရက်ကဘသူသားကဖြင့်လူပြိုကြီးဖဖားတောင်ဖြစ်နေပါပေါ့ဆိုတဲ့အတန်တွေကဖျားပွဲပြီးတာနဲ့ဘလူပြန်နေကြမို့။ခိုင်သိန်းကြီးတို့ညောင်နှပင်ရွာကိုလည်းလက်ပံလှတို့တရက်ကွင်းတို့ကအပြိုစင်းလူပြိုစင်းတွေရောက်လာမြေပေါ့ခိုင်သိန်းကြီးကတော့ဒီနှစ်မှ16နှစ်မပြည့်တပြည့်ရှိသေးတာဒါပေမဲ့တ мян နှစ်ကအဖြစ်ပြက်များကြောင့်ဖျားဝဲနဲ့ဝေးရတာ3နှစ်ရှိရောမယ်ဝေးရယုံနေမဟုတ်သေးဘူးဖျားပွဲချင်းရောက်လာမှာကိုပဲတေမလောက်ကြောက်နေရတာအဲ့ဒီတုန်းကအကြောင်းတွေကိုပြန်တွေးလေအမေနဲ့အဖေကိုစိတ်ဆိုးလေပဲအမေနဲ့အဖေခင်ဗျားတော့အရွယ်လေးရောက်လာလေခိုင်သိန်းကြီးကိုဂယုဏတက်လေးနဲ့တူပါရဲ့နာမည်တွေတစ်ခုပြီးတစ်ခုတန်းစီရွတ်ပြပြီးငါသမီးနာမည်ပြောင်းရအောင်ဖုန်ကြီးသွားလျှောက်ပြီးဆွန့်ပင့်ကတ်မယ်တို့တကောင်စင်းရုံသွားပြီးအစ်စ်လျှောက်မယ်တို့ခဏခဏပြောနေကြတာကအနာဟောင်းကိုဒုံနဲ့လာဆွားနေသလိုပဲအခုမှတော့ရွာထဲလည်ပြီးမောင်တီပြောင်းလဲကို့အရှက်ကို့ခွဲသလိုပါရှိတော့မပေါ့ကြားနဲ့စင်လဲပြင်းမှာတွေ့နေကြပြီဟေးလို့အင်းရှိမှတယောက်ယောက်လာနောက်ပြောင်းသွားခဲ့ကြတော့ကဆိုခိုင်သိန်းကြီးတို့ကလည်းခက်ငယ်ငယ်ဆိုတော့သဘောတောင်ကြာနေခဲ့ကြသေးတာအဖေနဲ့အမေလဲကွက်ထဲမှာရှိတဲ့ဟေးဆိုပြီးလဲထွန်သွားတဲ့အမေနဲ့အဖေကိုမောင်နှမတွေပြေးတောင်ကြိုလိုက်ကြသေးတယ်ထူထူကြကြတတိုက်ဆန်ဆန်လာပြီးဖူးစာဖတ်မိကြတဲ့အဖေနဲ့အမေနာမည်ကကိုစင်ကြီးနဲ့မမိကြတဲ့သူတို့နာမည်နဲ့စမ်းတာအားမရသေးပဲသားကြီးတယောက်မွေးတော့ပေးတဲ့နာမည်ကကျွတ်နီးတဲ့ကျွတ်နီးရဲ့အောက်အလက်မတယောက်ကြတော့ဝဝကိကိမဲမဲတဲတဲလေးမှုကျွဲမာတဲ့ခိုင်သိန်းကြီးအလှကြတော့ပိုရောင်းဆိုသေးတယ်အငယ်ထွေးလေးလည်းဖြစ်တေးသေးကွေးကွေးလေးလည်းဖြစ်ပြီးအဖေကတ်လိုက်အမေကတ်လိုက်အကိုနဲ့အမကိုတလဲစီချွဲလိုက်နေမှုအချစ်တွေပို့ပြီးပေးလိုက်တဲ့နာမည်ကစိတ်လက်စီတယ်လေအများနဲ့မတူတမူထူးကြတဲ့နာမည်လေးတွေနဲ့အစားကတော့ကိုကိုဘယ်သူမှရှက်ရကောင်းမှမသိကြဘူး
မင်းရဲ့ရှက်ရေးခေါ်ကြပြောကြနေပဲအကြီးနှကောင်ကလည်းသူတို့နာမည်တွေပေါ်မှာဘာမှတတိတရားနဲ့ခန်းစားနေကြပုံမရဘူးတခါတခါရွာသားတွေကနောက်ပြောင်ပြီးမင်းတို့အိမ်ကိုလာလေရတာတရိစ္ဆာန်ရုံနဲ့ဝင်လာရသလိုပဲကွာလူများပြောတဲ့အခါသူတို့ကတော့ဝမ်းရည်ခဲ့ကြသေးတာမမေရရငငယ်တော့ကတခါပဲဒီနာမည်နဲ့ပတ်သက်ပြီးခိုင်တင်းကြီးစိတ်ကတိကောင်ဖြစ်ခဲ့ဘူးလားရှိတယ် ဒါလေဒီနာမည်ကြောင့်ရှက်တာမဟုတ်ဘူးသူများကိုအလိုမကျတာပြောတဲ့လူကိုညွှန်ညင်တာမကြီးကမှမာလကာပင်တွေကပေါ်တယ်ခိုင်သင်းကြီးငငယ်ကတေးတေးကွေးကွေးလေးပဲမေမာလကာပင်ပေါ်ကိုလှစ်ခနဲ့လှစ်ခနဲ့တွေ့တက်နေကြမကြီးကမှခိုင်သင်းကြီးတို့အရွယ်မာလကာပင်ပေါ်တက်ပြီးမာလကာသည်ခူရာအထူးဆန်းမဟုတ်တော့လို့ဘယ်သူမှလည်းပြောမဲ့ဆိုမဲ့လူမရှိဘူးတနေ့တော့ ခိုင်သင်းကြီးမာလကာပင်မော်တက်ပြီးမာလကာသည်အခုမှခြေချောပြီးပြုတ်ကြအင်ဂျီနဲ့မာလကာခိုင်းနဲ့ချိတ်ပြီးတွဲလောင်းကြီးဖြစ်နေတယ်အဲ့ဒီမှာကလေးတယောက်ကတွေ့သွားပြီးရွာရဲပြေးပြီးမာလကာပင်မော်မှာဆိတ်လက်စီလေတွဲလောင်းကြီးကျနေတယ်လို့ပြေးပြောလိုက်တာနဲ့အကိုမတွေရောတခြားလူတွေရောပြေးလာပြီးဝိုင်းကြဝန်းကြအော်ကြဟစ်ကြနဲ့ပေါ့သူ့ကိုနဲ့အမဆိုညီမလေးကိုစိတ်ပူပြီး ဘာလို့ရမှန်းမသိတာနဲ့လူကြီးတယောက်ကဟဲ့ကျွန်းနီအပင်မော်တက်စိတ်လက်စီကိုအကိုင်းကနေဆွဲဖြုတ်မတော်တဆလွတ်ကြသွားမယ်ကျွေးမအောက်ကနေစီးခံတာလို့အော်မှကျွန်းနီမာလကာပင်မော်ပြေးတက်သွားတယ်ရင်တုံပန်းတုံနဲ့ခိုင်သင်းကြီးလည်းမြေပေါ်ပြန်ရောက်လာရောလူအုပ်ထဲကအတန်တန်ထွက်လာတယ်အော်စိတ်လက်စီကမာလကာပင်မော်ဘလို့တက်ချိတ်ပါလေလို့လက်စတတ်တော့လူကိုတဲ့ မျိုးကလာလေတဲ့အဲ့တဲ့တရားရဲ့အတန်းအမှန်တော့အဲ့ဒီအချိန်ကသာအခုလိုအတိမျိုးရှိခဲ့ရင်တခါတည်းနာမည်ပြောင်းပြစ်လိုက်ပါရဲ့ခုလောက်ဆိုမကြီးခင်ဖျားပွဲနှွှဲလို့ကောင်းနေပြီတမန်နှစ်တုံးကပေါ့အသက်၃၂တသားရှိပေမဲ့လှခြင်းပခြင်းဖီးခြင်းလင်းခြင်းစိတ်တွေဖိတ်ရှန်နေတော့ရွာလုံးကျွတ်နှွှဲရမယ့်ဖျားပွဲခြင်းရောက်လာပါရောအဲ့ဒီနှစ်မှာစဘာကလည်းအောင်ကြတော့မျိုးကအငိမ့်တက်ငှားရတာမို့ ဖျားပွဲဟာခါတိုင်းထက်ပိုစီလိုက်တာမှဝဝကိုကွဲရောပဲ။လာပြင်းညရဲ့ဒေါ်လန်ထဲမှာညောင်နှစ်ပင်ကနေမကြီးကန်သွားတဲ့လမ်းပေါ်ကလူတွေတဲ့ကျွဲမတို့တားမိတုံယောက်ကတရွဲပေါ့။ကျွဲ့နေကတော့နှမပြိုတွေနဲ့မသွားပဲသူတို့ကာလာသားတစ်တိုင်းနဲ့ညာလုံးပေါက်ပွဲကြည့်မယ်ဆိုပြီးလူစုကိုကြံနေခဲ့တယ်။ဒီလိုဖျားပွဲရက်မျိုးမှရောက်ရတဲ့ရက်မို့ကလေးတွေလူအုပ်ထဲကွဲကြံရခဲ့မှာဆိုလို့ မိဘတွေကဂယုတဆိုင်နဲ့တွဲခေါ်နေတဲ့ကြားတွေကခလီမာကအပြိုမကြသေးတဲ့စိတ်လက်စီတယောက်တည်းလူချင်းကွဲပြီးလူအုပ်ထဲညက်ပါသွားပါလျော့ပထမတော့တွေ့နိုးတွေ့နိုးနဲ့အမေရောသမီးပါဟိုဘန်နာရှောက်ကြည့်လိုက်ဒီဘန်နာသွားရဲ့ဆောင်းလိုက်နဲ့တဖြည်းဖြည်းလူချင်းဝေးသွားလိုက်တာဖျားပွဲရဲ့ဟိုဘက်မုံနဲ့ဒီဘက်မုံပေါက်ရောက်လို့ရောက်ခင်ဖြစ်သွားရောဆိုပါစို့ဒီတော့မှတဖြည်းဖြည်းညီရလဲနှက်လား စိတ်လဲပူလာကြတာနဲ့အမေနဲ့အမကမျက်လက်ယုံတယုံမှသွားပြီးတက်ဆက်နဲ့လူရှာခိုင်းကြတယ်။ဒီမှလဲတယောက်ထဲတဖြည်းဖြည်းကြောက်စိတ်တွေဝင်အားငယ်လာပြီးအမေနဲ့အမကိုရှာမတွေ့တဲ့အစုံပွဲစည်းတန်းနဲ့တရှုံရှုံကိုပြီးတလဲလဲဖြစ်နေတာကိုတွေ့တဲ့မိမကြီးတယောက်ကသူ့လက်ကိုဆွဲပြီးခေါ်ပကယုံကိုပို့အကျိုးအကြောင်းပြောပြီးအကူအညီတောင်းနေ။ပြဿနာကအဲ့ဒီမှာစတာပဲ။ခေါ်ပကလူကြီးတယောက်က တမီးနာမည်ဘလို့ခေါ်လဲလို့မေးလိုက်တာနဲ့သူ့အတော်တုံ့လှုပ်သွားတယ်ပထမအူဆုံးအပြိုစိတ်ဆဝင်တဲ့နှင်းအလားအပါတွေလက်ကုံပြင်လာတဲ့နေကြမှာဖြစ်ရတာပြောလီတမီးနာမည်ပြောမှာကြင်ညာပြီးလူရှာပြီးလို့ရမှာပေါ့လို့ခေါ်ပကလူကြီးကထပ်မေးလိုက်တဲ့အချိန်မှာဖြတ်ခနဲသူ့စိတ်ထဲပေါ်လာတဲ့သူ့ကြိုက်တဲ့မင်းသမီးလှလှကလေးတယောက်ရဲ့နာမည်ကိုပြောချလိုက်တယ်ခိုင်ခိုင်သင်းကြီး ရုပ်ရည်လေးသနာကမှာအပြိုပေါ်ဝင်စသူ့ကိုခိုင်သင်းကြီးဆိုတာနဲ့ခေါင်းထောင်ကြည့်ုံကလွဲပြီးဘသူကမှရည်စရာလို့မတတ်မှတ်ကြပါဘူးရွာထဲမှာကမင်းသမီးမင်းသားတွေကိုအားကြလို့နာမည်တူမှဲ့ကြတဲ့သူတို့ပရိသတ်တွေအပုံကြီးသစ္ဆိုင်ယာမိဘများခင်ဗျာညောင်နှစ်ပင်ရွာကမခိုင်သင်းကြီးလေးလူစုကွဲပြီးကျွန်တော်တို့ခေါ်ပကယုံမှာရောက်ရှိနေပါတယ် အမြန်လာရောက်ခေါ်ယူနိုင်ကြအောင်အကြောင်းကြားရပါတယ်ခင်ဗျာလို့တယောက်ကထအော်လိုက်တယ်ဖျားပွဲတဲ့ခေါ်ပကယုံကနေစပီကာနဲ့
nga mene cha ta kha lao thak ka aw be me bdu ma paw mla ja bu be paw la ma rong ho ba chei ka myet le pwe yo ma le lu ri ga ta ong ong sain dan nwe de pyon pyon ne lat mat yaung ni rong myet le wine khong saung ga yong shi ga ni microphone ta long ne nyang na bin ywa ga sit le si khmya တမီးအမေဒေါ်ကြားနဲ့အမဖြစ်သူမကျွဲမတို့မျက်လှည့်ရုံမှာစောင့်နေပါတယ်။အမြန်လာရောက်တွေ့ဆုံစေလိုပါတယ်ခင်ဗျာ။လို့အော်နေကြတာကိုဖြစ်ပုံကမဆမ်းမိမဲ့နာမည်တွေကဆမ်းပြီးဟိုဘက်ထိတ်နဲ့ဒီဘက်ထိတ်တလှည့်စီအော်နေကြတာမို့သူတို့သားမိချင်းချင်းမကြကြ။မတိကြပါမဲ့ဖျားပွဲတဲ့ရှောင်နေကြတဲ့လူတော်များများကကြားပြီးတိုးဝှေ့ကြည့်နေကြတယ်။အတော်လေးကြာလာတော့ဟိုဘက်ကကြောင်ညာတာလဲကြာဒီဘက်ကကြောင်ညာတာလဲကြာရတဲ့ညောင်နှစ်ပင်ရွာသားတယောက်ခေါဘကယုံနေဝင်ကြည့်ပြီအမလေးဟဲ့ညောင်နှစ်ပင်ရွာကခိုင်သိန်းကြီးဆိုလို့ဘသူမြလဲမှတ်တယ်စိတ်လက်စီရဲ့နင့်မေမိကြားနဲ့နင့်မကျွဲမဟိုဘက်ကမျက်လက်ယုံမှာနင့်ကိုစောင့်နေကြတယ်လာအမြန်လိုက်ခဲ့နင့်ကိုကြွက်နေတောင်ပွဲစေးရောက်လာပြီးနင်ပြောက်တယ်ဆိုလို့လိုက်ရှာနေတယ်နင့်နဲ့ဆော့ဆော့ကလေးကစိတ်လက်စီလို့အော်ခိုင်းရင်ပြီးနေတဲ့ဟာခိုင်သိန်းကြီးများဖြစ်ရသည်လေဆိုပြီးဆွဲခေါ်နေတော့ကောပကအဖွဲကလူကြီးတွေကမျက်လုံးပြူမျက်စံပြူမယုံမယဲနဲ့ဟဲ့သမီး तू ပြောတာဟုတ်ရဲ့လားလို့မေးတော့ခေါင်းမငိမ့်ပြလို့ဘယ်ရတော့မလဲမဟုတ်ဘူးဆိုရင်ပို့ရှုပ်ကုန်မှာပေါ့ပြီးတော့အမေတို့နဲ့လည်းမြင်မြန်တွေ့ကျင်လာပြီမို့ခေါင်းကိုခက်သွက်သွက်ပဲညှိပြလိုက်တယ်အဲ့ဒီမှာတဲ့သူ့ကိုမယုံကြည်ပုံနဲ့မေးလို့မခံစင်ဖြစ်သွားတဲ့ရွာသားကမဟုတ်ဖဲနဲ့ပြောမလားဗျသူ့နာမည်ကစိတ်လက်စီတဲ့ညောင်နှစ်ပင်ရွာတရွာလုံးတည်တယ်ကျုပ်တို့ရွာကလူတွေဒီမှာအပေါင်းစင်ကြီးနဲ့မိကြားသမီးစိတ်လက်စီလို့သာပြောပြီးကြင်ညာပါလားနှစ်ခါမအော်ရဘူးကဲလားစိတ်လက်စီတွားစုဆိုပြီးသူ့လက်ကိုဆောင်ဆွဲပြီးခေါ်သွားတော့ရက်ကြည့်နေတဲ့လူတွေမျက်နှာပြုံးစီစီဖြစ်ကုန်ကြတာကိုမကြည့်ရဲပဲခေါင်းကြီးငုံပြီးခက်တုတ်တုတ်လိုက်ခဲ့ချိန်မှာညီကြီးကိုခွဲပြီးဝင်လို့ရရင်တော့ဝင်လိုက်ချင်ရတဲ့ထဲမြက်လက်ယုံရှိကိုရောက်လာခိုက်မှာအမေနဲ့အမကဝမ်းသာအားရဖက်လဲတကင်ကြိုးဆိုးကြလို့ဝမ်းနေပန်းနေနဲ့အမေကိုဖက်ပြီးမျက်ရည်တွေပူပူပေါပေါကျနေတော့မိုက်ခရိုဖုန်းကနေကြဲလောင်တဲ့အတန်နဲ့ဟောပွဲစည်းထဲမှာလူချင်းကွဲပြီးပျောက်သွားတဲ့သမီးလေးစိတ်သက်စီကိုပြန်တွေ့လာပြီးမို့မိဘလက်ဝဲအရောက်ထဲပေးပြီးတဲ့နောက်မှာတော့ကျွန်တော်တို့ရဲ့မြက်လက်ပွဲသဘင်ကြီးကိုမကြခင်စတင်တော့မှဖြစ်ပါတယ်ခင်ဗျာဆိုပြီးအားရပါးရဘင်ထုပြီးလူခေါ်လိုက်တဲ့အချိန်ညလက်ယုံရှိမှပြုံးမီသူကိုစက်ကတ်ထဲကသရဝါတကောင်လိုတန်တော်ဝိုင်းကြည့်နေကြတဲ့လူတို့ကနည်းနည်းနော်နော်မှတ်လို့ခုများတော့မကြီးကန်ရွာရဲ့ဆူတောင်းပြည့်ဖျားပွဲကျင်းပခြင်းရောက်ပြီဆိုတရွာလုံးအုံကြွကြွသွားကြလာကြပဲမဲ့ခိုင်သိန်းကြီးတို့အင်ရှိကိုခေါင်းနောင်မပြူဝင်းခဲ့တာကြပေါ့တရားရောက်ကများအင်ရှိကဖြတ်သွားရင်ဟေးခိုင်သိန်းကြီးဖျားပွဲမသွားဘူးလားလို့လမ်းမေးလိုက်မှာကိုသိမလောက်ကြောက်တာတောင်ပြောင်းထွေလာမဂ္ဂဇင်းနားဆင်ပေးရတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audio book မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်And I'll song pian me hey Di ni ga di ao nya ta lo la chin na ma twei Ba long yan ye Don't I'll song pian me hey Di ni ga di ao nya ta lo la chin na ma twei Ba long yan ye